Xiaomi China phone တွေမှာပေါ့နော် Google Search ကိုတောင်းတဲ့ခါကြာလို့ရှင်အခုလို Google Search ပါလေးနဲ့အခုလိုမျိုး Google App လေးပေါ်မလာဘဲနဲ့ကျွန်တော်အခုလိုမျိုး Google Find Search ကြီးပဲပေါ်နေတဲ့ဟာကိုဘယ်လိုမျိုးပေါ့နော်ဒီလိုဟာလေးရအောင်လုပ်မလဲ Okay ကြည့်ကြည့်လိုက်အောင်အရင်ဆုံးကျွန်တော်ဒီ Google Play Store ကနေပြီးတော့ဒီ Google Application တွေသွားတောင်းလိုက်ကျွန်တော်ကတောင်းပြီးသွားတယ်တောင်းပြီးတဲ့ခါမှာဘယ်လိုပေါ်လာလဲဆိုလို့ရှင်ခုနလို App မပေါ်လာဘဲနဲ့အခုလို Google Find Search ကြီးပေါ်လာတယ်အဲဒါဆိုလို့ရှင်ကျွန်တော် Google Search ကဘယ်လိုပေါ်မလဲဆိုရင်အရင်ဆုံးလက်လေးနှစ်ချောင်းနဲ့လိုလေးဆွဲလိုက်ပြီးရင်ဒီမှာ Watch Space ရှိတယ်ဒီ watch leader ဝင်ပြီးွားတဲ့ခါမှာဆိုလို့ရှိရင်ကျွန်တော်တို့ဒီရောက်လေးဆွဲသွားမယ်ဆွဲသွားတဲ့ခါမှာဆိုလို့ရှိရင်ကျွန်တော်ဘာလေးပေါ်လာမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ Google နေရာလေးရအောင်ရှာဒီအောင်ဆုံးမှာ Google နေရာလေးရှိတယ် Okay အဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်ဒီ website လေးဆွဲလိုက်ဒါဆိုလို့ရှိရင် Google search bar လေးပေါ်လာနေပြီဖိလိုက်ပြီးရင်ကျွန်တော်ဒီပေါ်မှာတင်လိုက်ပါ Okay အားဆိုလို့ရှိရင်ကျွန်တော်တို့ global လုံးနေမှာအတိုင်းပဲလို့ Google search bar လေးရအောင်ဖြစ်ပါတယ်ခင်ဗျ Okay လိုက်လို့ကြည့်ပြီးတော့အားလုံးစိတ်ပြေကြမယ်လို့ပြောလိုက်ပါတယ်ခင်ဗျအားလုံးကျေးဇူးပါ